ော့သူတိုးတယ်ဒါပေမဲ့အမကသူ့တဝိမတိုးအောင်နေတယ်ခက်ရှင်းရှင်းမနေရအစစအရာရှင်းရှင်းလေးလေးပုတ်ပွင့်လေးလေးအာမမှန်ကန်ကန်အဲ့လိုတိတိလေးအစားမလဲဘူးမညာဘူးဆိုတော့အဲ့တော့တချို့ဟာလေးတော့တိုးစရာမရှိဘူးစာဖတ်တာတော့မှအင်တာနက်မှာတော့မှကိုကြိုက်တဲ့တချို့ဆရာဝန်တွေပါတယ်အရေးထားတဲ့စာတွေဖတ်တာတော့မှခိုင်စက်လို့ရှင်မရသူကတော့လူအပ်တဲ့ဟာကိုမိမရဲ့ငါဒီကားမှာတော့ငါဒီလိုပုံစံလေးတော့ငါလုပ်တယ်ဆိုလို့ရှိရင်တော့ဒီသွားတယ်အခုဒီနိုင်ငံကြီးသားနှစ်အတွက်လည်းသူဈေးတွေပါတော့ဝယ်တယ်အင်ဂျီတွေပါတော့သူတော့ဝယ်တဲ့ဟာအဲ့လိုမျိုးတွေတော့သူလုပ်တယ်ဘယ်စနာဆိုလည်းသူဟုတ်တယ်ပြီးလို့ရှိရင်လိုအပ်တဲ့ဟာလေးတွေကိုဝယ်လာတဲ့ဟာအဆင်မပြေဘူးဆိုလို့ရှိရင်လည်းစူတက်ခဏခိုင်အော်မိမမိဝဲလာလာကြီးကတိုင်းငါလည်းဘလို့တော်ပါလဲတော့အဲ့လိုမျိုးဘဝတကားမှာတကားဝဲလာလို့ရေးကြီးရောခိုင်စတော့ဟိုပါလေဘလို့ပြောမလဲဟိုကတ်စတူးနေလေဟိုရိုးရိုးတမန်အပြင်ဝတ်စားမဟုတ်ဘူးလေကျမတို့ဒီအဲ့လိုမျိုးပေါ့နော်ဟိုကတ်စတူးနေပေါ့အစိုးရဌာနနဲ့တက်တဲ့အဲ့လိုမျိုးတွေကတ်စတူးနေဆိုတော့လေဟိုမီတာပါအဲ့လိုမျိုးတွေပေါ့နော်မတူတဲ့ကတ်စတူးနေဆိုတော့အဲ့အဲ့အိမ်ဝင်ရဆိုခါလေးတော့နည်းနည်းတော့ကောင်းစားတယ်ကောင်းစားတယ်တန်သေးလို့ပါလို့ဆိုကိုလည်းမရောက်ဘူးလေဒီမှာအဲ့လိုလည်းကျမကောင်းစားတယ်ဇညုံလေးပါလေနည်းနည်းဖတ်ပြီးပြီးတော့လူတာအခုနောက်ပိုင်းဇညုံမှဖတ်လာပြီသူကဇညုံးမှာပတ်လာပြီဇညုံးဘက်ပတ်လာပြီးတော့ဟိုတနေ့ရတော့မှမနေ့ကပြောနေကြသူဩဇညုံးနဲ့အကြောင်းအရာတွေပါသူကပြောလာပြီအဲပြောလာပြီနည်းနည်းပါဆွဲခေါ်လို့တော့ပါလာပြီပါလာပြီပါလာပြီပါလာဟုတ်တယ်သူစိတ်ဝင်စားမှလည်းကိုယ်လှုပ်တဲ့ပို့ပြီးတော့ဟိုဘယ်လိုပြောမလဲဒါကိုယ်လှုပ်လှုပ်ရတာလည်းပို့ပြီးတော့ကောင်းတာပေါ့သူလည်းနားလဲလာမှလေဟုတ်လားနမ်းလည်းနိုင်လို့ရှိရင်ကိုဘာလို့လုံးနေမှာကိုကြည့်မှာမဟုတ်ကိုလိုအပ်တဲ့ခါကိုသူဖြည့်ဆည်းပေးနိုင်မှာမဟုတ်ဘူးလေအဲ့လိုပေါ့နော်အရင်တော့ဆိုလို့ရှိရင်ကိုကလူပညာသမားဖြစ်တယ်လေလူပညာသမားဆိုတာဇံဝင်စားတတ်တဲ့ဟာမျိုးတွေရှိရရုပ်ရှင်ကြည့်ပြီးဟေးဆိုလို့ရှိရင်လည်းကြည့်အမမျောပြီးတော့ပေါ့နော်ဒါကြည့်အမကိုနစ်ပြီးခံစားရတယ်ဆိုတော့ကြားရေးဆိုဟူးဆိုလန့်သွားတဲ့ဟာမျိုးတွေဖြစ်တယ်ပေါ့အဲ့ဒါတော့အော်ဘာလို့လန့်ရတာလဲဘာဖြစ်နေကြလဲဆိုတော့အခုနောက်ပိုင်းတော့သူအပ်တာလေးတွေကိုတော့သူသိလာပြီကြည့်နေပြီဆိုလို့ရှိရင်သူစောင့်နေပြီးမှအဲမိမပြောအဲ့လိုဖြစ်ရင်တော့ယောက်ျားရေဆိုလန့်သွားတယ်အမှုပါပြတ်သွားတယ်အဲပြန်လဲပေါ့ဟိုကသူ့လောက်ကတော့ဟိုဘယ်လိုပြောမလဲဟိုပထမဦးစားပေးပေါ့နော်ဒါပေမဲ့သူ့လောက်ကိုမစိတ်ဝင်စားဆိုမလုံနဲ့သူစိတ်ဝင်စားမရဘူးเนาะတယောက်နဲ့တယောက်ပြန်လဲသူ့လောက်ပဲအမစိတ်ဝင်စားရေပြောတာဘာမှမဟုတ်တိုင်တာဟာအမလောက်ကိုသူစိတ်ဝင်စားဘူးဆိုလို့ရှင်တော့မရဘူးပေါ့နော်အဲသူတိုင်တာသူတိုင်တာသူရောဆိုတာအစတော့စိတ်ဝင်စားတယ်သူစကားသိမ့်မရရတော့စိတ်ဝင်စားတယ်အခုသူစကားရိုက်တော့ကျော်သူကျေးဇူးမေ့သွားပြီသူမတော့တပုတ်နေပါတယ်ဒီခါလေးအောင်စိတ်ရှိရှိမရိုက်ပေးချင်အမှန်နည်းနည်းရင်ပြစ်တာအရင်တော့ဆိုချင်းနေထိုးပေးရလေချင်းနေလည်းထိုးပေးရစကားရိုက်ရတာအဲ့တော့ဟိုနည်းနည်းသူတို့ဟာဟိုဘယ်လိုပြောမလဲပြေးတော့ပြန်လာပြီပါလေမကြားတဲ့အချိန်ဆိုတော့လေအခုဆိုတော့နည်းနည်းဟိုအကုန်လုံးကပြန်ပြီးလှုပ်နေပါတယ်ပြန်လှုပ်ကြရဲစကားရိုက်ပါတယ်ရိုက်ရရအောင်မဲမချင်တော့လက်မကြည့်တော့แต่มันจริงๆมันอ้าล่ะป่ะไม่တော့เออ manage ลงรู้ยาบาได้แต่ तू อ่ะปฐมอุซุบิဖြစ်နေတော့တခါလေးကြာလို့ရှင်တော့အဲ့လိုမျိုးပေါ့เนาะ post ကိုပုံမှန်မတင်ပြစ်တာတွေပါနေရှိရပေါ့เนาะအဲဒီဈာထဲမှာ Prahita ကလည်းရှိသေးတော့ကျတော့အဲ့လိုမျိုးလစ်ဟာမှုလေးတွေတော့နည်းနည်းတော့ရှိတယ် customer ဘိုင်းမှာတော့လစ်ဟာမှုမရှိဘူးကိုယ့်ရဲ့ပုံမှန် regular posting ရတဲ့ဘိုင်းမှာတော့လစ်ဟာမှုရှိရယ် customer ရဲ့ order ကိုတော့အမြဲအချိန်ပေးတယ်ဟုတ်ပါ तू อ่ะပို့ချစ်တယ်ဖြစ်ချင်တာပြောပြတာဖြစ်နေတာသူကပူချစ်တယ်တဝင်ရတော့သူတူတယ်ဒါပေမဲ့အမကသူတဝင်မတူအောင်နေခက်ရှင်းရှင်းမနေအစားစားအရာရှင်းရှင်းလေးလေးပုတ်ပွင့်လေးလေးအာမမှန်ကန်ကန်အဲ့လိုတိတိလေးအစားမလဲဘူးမညာဘူးဆိုတော့အဲ့တော့တချို့ဟာလေးတော့တူစရာမရှိဘူးအဲ့လိုမျိုးအာဟိုတူပုံမှန်နာပေါ်ပေါ်ပြပြအဲ့လိုမျိုးပေါ့နော်တခုခုနေမယ်ဆိုလို့ရှင်တော့သူအရန်တိုးတက်မှာအမအလုပ်တွေပါတောင်မှအဲ့လိုမလုပ်ဖြစ်တာလည်းပါတယ်အလုပ်တွေပါရင်လုပ်ရင်လည်းသူတိုးရင်တိုးမှာတိုးဖို့က chance က 90% လောက်ရှိရဲ့ဒါပေမဲ့အမမတိုးအောင်နေရဲ့ဟုတ်စာဖတ်တာတောင်မှ internet မှာတောင်မှကိုကြိုက်တဲ့တချို့ဆရာဝန်တွေပါတယ်အရေးထားတဲ့စာတွေဖတ်တာတောင်မှခိုင်စက်လို့ရှင်မရဘူးဟုတ်ပါဘာလို့မရလဲစာဖတ်တာနေတော့လုပ်ပေးရတာပေါ့ကျေးဇူးများတင်ပါတယ်အိမ်မက်တွေကအိမ်မက် season 2ကိုအပိပေးကြတဲ့လူတယောက်ချင်းစီအကုန်လုံးကိုကျေးဇူးများတင်ပါတယ်ခင်ဗျာကျွန်တော်ဒီထက်မှကစူးစမ်းပါဦးမယ်အဲ့ဒီစူးစမ်းမဲ့ဟာဒီထက်မှကကျွန်တော်10000လောက်ကိုကျွန်တော်ထပ်ပြီးစူးစမ်းဖို့ကျွန်တော်
ဟိုရွေထားပါတယ်စ조사권리အခွင့်အရေးတွေလည်းကျွန်တော်မျှော်လင့်ပါတယ်ခင်ဗျဟုတ်ကျေးဇူးအများကြီးတင်ပါတယ်ဒီပြိသက်တွေရောကားရထွက်လာလို့ရှိရင်လည်းအပေးပါအောင်ကျွန်တော်တို့အခုနိုင်ငံကြီးသားနှစ်ကျွန်တော်တို့အကောင်းဆုံးဖြစ်အောင်ကျွန်တော်တို့ရိုက်ကူးဖို့အတွက်ကျွန်တော်မင်းကောင်းမင်းမြတ်ကောနိုင်ငံကြီးသားနှစ်ကောအကောင်းဆုံးဖြစ်အောင်ကျွန်တော်စ조사ထားပါတယ်မင်းကောင်းမင်းမြတ်မှာလည်းကျွန်တော်ကာရက်တာတစ်မျိုးနိုင်ငံကြီးသားမှာလည်းကျွန်တော်ကာရက်တာပုံစံမတူတဲ့ပုံစံတစ်မျိုးလေးကိုကျွန်တော်စ조사ထားပါတယ်ခင်ဗျအဲနိုင်ငံကြီးသားမှာဆိုကျွန်တော်အနေနဲ့ drama လေးတွေကျွန်တော်ပုံများမှာဖြစ်ပါတယ်ခင်ဗျ